အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel ကနေဒီတစ်ခါမှပရိသတ်တွေတင်ဆက်ပေးခြင်းနဲ့ဇလန်လီကဖွားမေစိန်နဲ့ပုံနကားတိုက်တော်အင်အိုကြီးဆိုတဲ့ဇလန်လီပဲဖြစ်ပါတယ်။ဇလန်လီကိုတော့ကျမဆူလန်ကတင်ဆက်ပေးသွားမှာပါ။ပြောပြတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ဇလန်လီမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လေးနှိပ်သွားဖို့နဲ့ဒီနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားဖို့မမေ့ပါနဲ့နော်။ဒါဆိုရင်တော့ဇလန်လီကိုအခုပဲစလိုက်ကြရအောင်ပါ။မနေ့ရေမနေ့။ဟေးဘသူတို့ကျုပ်ပါတော့မနေ့ဆိုတဲ့အမျိုးသမီးကြီးရဲ့အမေကိုတကြောကြောအော်ခေါ်ကအိမ်တွင်းကိုအမျိုးသမီးတူကဝင်ရောက်လာခဲ့တယ်။အော်ကျုပ်ကဘသူများလဲလို့မတန်းပါလား။ဟုတ်ပါမနေ့ရေကျုပ်လာခဲ့တာပါတော့။လာထိုင်လေးမတန်းအားကြောင့်များရှိလို့ကျုပ်စီလာတာတော့တော့အကြောင်းကတော်တို့အနောက်ဖက်ချက်မှာလူသစ်တွေလာနေမှာအဲ့ဒါတိရှိပေးပါအောင်လို့ကျုပ်ကလာပြီးတော့အခုညတောင်းတာပါတော့။ဟင်အနောက်ချက်ကိုထက်ရောက်လာကြအောင်ပါလားမတန်းရေဖြစ်ပါမလား။အဲ့ချင်ကလေတရေအချောင်းလေးကခက်ချင်းချင်းဆိုတာမတန်လေတိရေသားနေတော့မနေလို့ခေါ်တဲ့အမျိုးသမီးကြီးကသူတို့အိမ်ချင်အနောက်ဖက်ရှိနှဆောင်ပြိုင်အိမ်အိုကြီးကိုကြည့်ကပြောလိုက်တာဖြစ်ပါတယ်ကျုပ်လေတားပါသေးတယ်မရဘူးတော်ရဲ့သူတို့တွေကဓာမျိုးအယုံကြည်မရှိပါဘူးဆိုပဲနောက်ပြီးမိဘတွေမသိအောင်ခိုးရလိုက်လာကြတာတဲ့အဲ့ဒါကြောင့်လူမသိသူမသိနေအောင်လာနေချင်းကြတဲ့သဘောပေါ့လေအိုတော်ဒါဆိုလူငယ်တွေလားဟုတ်တယ်လူငယ်တွေပဲပေါ့ကျောက်သားတငယ်ချင်းတွေလေမြို့သူမြို့သားတွေဆိုတော့ဒါရီကိုအယုံကြည်မရှိကြဘူးထင်ပါရဲ့တော့သူတို့သဘောပေါ့ကျောက်တူကတော့တက်နိုင်သလားကုညီပေးရမှာပါမတက်နိုင်ဘူးလေမတဲ့ရဲ့ဒါပေါ့တော့မနေ့ဆိုတာကအသက်50ကျော်ရွာသူတယောက်ဖြစ်ပါတယ်ရွှေလူတွေကမနေ့လို့ခေါ်ကြပေမဲ့လေအရွေကအတော်အရွေရောင်ရှောင်းနေပါပြီတော်နင်းတို့အိမ်နောက်ဖက်မှာရှိတဲ့နှဆောင်ပြိုင်အိမ်အိုကြီးကိုတော်နင်းတို့ရွာရဲ့တထေးတူကပိုင်ဆိုင်ပါတယ်ဒါပေမဲ့အဲ့ဒီအိမ်ကြီးဟာရှေးရခင်ကလေးကဘိုးဘွားတွေပိုင်ဆိုင်ခဲ့ကြတဲ့အမွေဆိုင်အိမ်တစ်လုံးပဲဖြစ်ပါတယ်။တတိအမေကတော့ဦးလေးသွင်းလို့ခေါ်ကြပါတယ်။ဦးလေးသွင်းတို့မောင်နှမတွေအမွေခွဲချိန်ရောက်တဲ့အခါမှာဘေးကလာမယ်မသိတဲ့တရေက၆လက်နေဆိုပြီးထွက်ပေါ်လာတဲ့သတင်းတွေကြောင့်အိမ်ကြီးကိုပြစ်ထားကြပါတယ်။အခုဒေါ်နင်းတို့နေထိုင်ရာပေပင်ကုန်းရွာရဲ့ရွာတကြီးကတော့ဒေါ်တန်းကိုတိုင်ဒေါ်နင်းကိုလာရောက်ပြောဆိုတာပါ။ပေပင်ကုန်းဟာမျိုးနဲ့အတန်ငယ်ဝေးပါရင်မျိုးကိုသွားဖို့ပေကုံးမြစ်ကိုဖျက်သိမ်းရပါသေးတယ်။အဲဒီမှာတစ်စက်ကားတတန်နဲ့သွားရတာဖြစ်ပါတယ်။ဒီလိုနဲ့နှဆောင်ပြိုင်အင်အိုကြီးစီကိုညကစားလင်မယားနှစ်ဦးပြောင်းရွှေ့လာချပါတယ်။ယောက်ျားအမီကတော့မောင်မျိုးချိုင်းလို့ခေါ်ပြီးတော့မိန်းမဖြစ်သူအမီကတော့မချစ်ပိုပဲဖြစ်ပါတယ်။မောင်မျိုးချိုင်းနဲ့မချစ်ပိုတို့ဟာမျိုးသူမျိုးသားတွေပဲဖြစ်ပါတယ်။အနေငယ်ငွေကြီးရှိတဲ့မချစ်ပိုရဲ့မိဘတွေကတော့မောင်မျိုးချိုင်းနဲ့သဘောမတူခြင်းကြောင့်သူတို့ရဲ့တငယ်ချင်းဖြစ်သူသားနဲ့မချစ်ပိုစီစဉ်ပေးကြတဲ့အခါမှာမချစ်ပိုနဲ့မောင်မျိုးချိုင်တို့တိုင်ပင်ပြီးလူကြီးတွေနဲ့ဝေးရအရက်ကိုထွက်ပြေးလာခဲ့ကြတာပါအခုရေကျမတို့ဒီထုတ်တွေကုသေးပေးပါအောင်လားရှင်လာပါပြီမိမရဲ့အိန္ဒိယနေရာတွေလိုက်ကြည့်နေလိုပါကွာမချစ်ပိုတို့ဇနီးမောင်နဲ့နှုတ်ပြောင်းရွှေ့လာကြတဲ့ညမှာတော့ဘာမှမထူးခြားခဲ့ပါဘူးနောက်တစ်ရက်မှာတော့ဖြစ်မချစ်ပိုရွာတွေကိုဈေးဝယ်သွားဖို့ဆန်နေရထွက်ဖို့အပြင်မိတာမိတာဟင်ရှင်ကျမကိုခေါ်ရလားတော်တော်ဟုတ်တယ်မိတာရဲ့ညီကိုခေါ်တာအရင်ကရွာရဲ့အခေါ်မိန်းကလေးဆိုမိတာယောက်ျားလေးဆိုရင်ဖိုးတာလို့ခေါ်ဆိုကြတယ်ဒီအခေါ်ကိုကြားရတဲ့မချစ်ဖို့တယောက်အထူးဆန်းဖြစ်သွားခဲ့ရတယ်အရင်နဲ့မရတော်နေကွမိတာတို့အရှိအိမ်ကပေါ့ဒါနဲ့မိတာအမီကကျမအမီကမချစ်ဖို့လို့ခေါ်ပါတယ်တော်တော်အော်အရှိရပါတယ်ချစ်ဖို့ရဲ့အကြီးခေါ်ခေါ်တော်တော်ခေါ်ခေါ်အဆင်ပြေသလိုသာခေါ်ပါကွယ်ဟုတ်ကဲ့အေးအေးဒါနဲ့ချစ်ပိုတို့ဒီမှာနေရတာအဆင်ပြေကြရဲ့လားမာတန်ညာတန်ကြားမိသေးလားရှင်မာတန်ညာတန်အော်တရေကိုပြောရလားအကြီးအေးပေါ်ချစ်ပိုရဲ့ဒီရင်ကြီးမှာဘယ်သူမှမနေရဘူးလေချစ်ပိုတို့လေမရတာအကြောက်လည်းမရှိနေကြတာကွယ်ချစ်ပိုကတော့ကြောက်ပါရဲ့အကြီးရဲ့ယောက်ျားကတော့အယုံကြည်မရှိသူဆိုတော့ဒါရီကိုသူ့လက်ခံမှာမဟုတ်ဘူးလေအေးပါကွယ်အေးပါဒါဆိုတခခုလိုရင်အရေးကိုပြောနော်ဟုတ်ကဲ့အရေးဒီလိုနဲ့မချစ်ပိုတယောက်ရွာလေးကိုထွက်သွားပါတယ်နေရာမှာကျန်ရနေခဲ့တဲ့ဒေါ်နီဟာမချစ်ပိုတို့နေတဲ့အိမ်ကြီးစီကိုတစ်ချက်လှမ်းကြည့်လိုက်တယ်အဲ့ဒီလိုကြည့်နေရင်မှကြောက်စိတ်တွေဝင်လာပြီးတော့စက်သိန်းတွေလည်းထလာပြီးတဲ့နောက်မိမိအိမ်ကိုသာလဲထွက်သွားခဲ့ပါတော့တယ်မချစ်ပိုဒီအိမ်ကြီးမှာနေထိုင်ခဲ့တာ3ရက်ရှိပါပြီရွာသူရွာသားတွေရဲ့စကားကြောင့်သူမနေထိုင်ရတာကိုတော့ကြောက်လန့်နေမိတယ်ညာရင်းများဆိုရင်လမ်းလျှောက်တန်းကိုလည်းသူမအတိုင်းသာချမိတယ်။ဒါပေမဲ့လေယောက်ျားဖြစ်သူကဘလို့မှပြောမရလို့
မချစ်ဘူးမပြောပြမီဒီလိုနဲ့တရက်မှာမချစ်ဘူးအင်ဂျင်အောက်ထက်မိဘူဆောင်မှာထမင်းဟင်းချက်ပြုတ်နေစဉ်သူမနောက်ပါနေပြီးတော့မိမထမင်းချက်ပြီလားလို့မေးရမချစ်ဘူးကမိဘူဘဝထမင်းအိုးမယူပြီးထမင်းရေငှဲ့ရင်နဲ့ဟင်းအားချက်ပြီးကိုရဲ့ဒီထမင်းလေးချက်ရင်စားလို့ရပြီဒါနဲ့အခုရွာရင်းသွားတာမြန်သားပဲအဲ့ဒီလိုပြောလိုက်ပါတယ်သူမအမေကိုရောင်စားဖြစ်သူဟာပြန်မဖြေပဲဧကမ်းမက်စီထွက်သွားတယ်ကိုသူမကြားလိုက်ရတယ်ဒါပေမဲ့ထမင်းကိုတဖန်တယ်မို့လို့သူလည်းမကြည့်မိပါဘူးထမင်းနဲ့ဟင်းတွေကိုမချစ်ဖို့စပွဲပုံခုခက်ပြင်ဆင်နေတယ်အားလုံးပြင်ဆင်ပြီးယောက်ျားဖြစ်သူကိုခေါ်ဖို့ဧကန်စီကိုထွက်လာခဲ့တယ်ဧကန်တွင်းမှာယောက်ျားဖြစ်သူကမရှိအကူကြီးဧကန်နေမှာလားထမင်းစားလို့ရပြီနော်ကျွန်မပြင်ပြီမချစ်ဖို့ဧကန်စီကိုသွားရင်ပြောလိုက်တယ်ဒါပေမဲ့ဧကန်အတွင်းမှာလေယောက်ျားဖြစ်သူကမရှိပါဘူးဒီအချိန်မှာမိမရေမိမကူပြင်လာပြီကွာဟင်းယောက်ျားဖြစ်သူအတန်းချောက်မချစ်ဖို့အင်းရဲ့ဧကန်စီကိုအပြေးလာခဲ့တယ်အကူကဘယ်လိုသွားဖြစ်နာလဲဆူဆူအမပြင်ရောက်တာ哦ဟေးအကူရွာရဲသွားတာမိမကိုပြောသွားတယ်လေကွာဟဲ့အစိုးကအကူပြင်လာတယ်လေမိမအနားအောင်လာပြီးထမင်းချက်ပြီလားမေးသေးတယ်လေဟာဘာရီဖြစ်တာလဲမိမရာအကူအခုမှအင်းကိုပြင်ရောက်တာလေကွာအော်အင်းမအင်းမဒါဆိုလေမိမထမင်းပြင်ထားပြီးပြီအတူစားကြတာပေါ့အကူအေးစားကြတာပေါ့မချစ်ပေါ်ရဲ့စိတ်ထဲတော်လုံးနေမိတာအမှန်မှအစိုးပိုင်းကသူမအနီကိုရောက်လာသူကသူမရဲ့ယောက်ျားဖြစ်သူမဟုတ်ခဲ့ဘူးဒီအကြောင်းကိုယောက်ျားဖြစ်သူကိုပြောပြဖို့လေသူမမရဲပါဘူးတရေတစီကိုအယုံကြည်မရှိတဲ့ယောက်ျားဖြစ်သူကြောင့်မချစ်ဘူးကြောက်စိတ်ကိုအောက်ဤသီးခံနေရရှာတယ်ဘလို့ချစ်ဘူးညီအဲ့လိုတွေ့ကြုံနေရတော့ညီယောက်ျားမပြောဘူးလားဤကျမပြောလေရှုံးမမဟုတ်ဘူးအရှိရဲ့ကျမယောက်ျားတရေဆိုတာကိုရှုံးကိုမယုံနဲ့သူအေးအဲ့ဒီမယုံနဲ့လူကြောင့်တရေကမချောက်ဘူးပေါ့လေထူးတော့ထူးဆန်းနေအရှိရဲ့သူကြောင့်တရေချောက်ခင်ရတယ်လို့ကျုပ်ကခုထိမပြောဘူးအေးလေတရေကလည်းညီ့ကိုပဲခြောက်လန့်နေရတယ်လို့အေးဘာပဲဖြစ်ဖြစ်ဂယူဆိုင်ချစ်ဖို့ဖျားတရားကိုတိချလို့ဖျားရှိခိုးရင်လေမြည်အပ်မမြည်အပ်တတော်ဝါတွေကိုအမြတန်ဝေပေးပေါ့ဟုတ်ကဲ့အေးကျုပ်ဖျားရှိခိုးတိုင်းအဲ့လိုပဲလုပ်ပါရင်အေးအေးကောင်းနေကောင်းနေညဟာမောင်မိုင်းလိုလာပါရင်ရင်းနေစီမီးခွက်အလင်းနဲ့မှုန်ပြပြမြင်နေရတဲ့အခန်းတွင်းမှာမချစ်ပုံနဲ့မောင်မျိုးချိုင်တို့အိမ်မောချနေကြတယ်ဒီအချိန်မှာဆွေးဆွေးငင်ငင်ဦးလိုက်တဲ့ခွေးဦးတန်ရှိကြီးရဲ့အဆုံးသတ်မှာအိပ်ပျော်နေတဲ့မချစ်ပိုရဲ့မျက်လုံးတွေဟာစက်ကနေဖွင့်လာခဲ့တယ်။မျက်တောင်မခက်တဲ့မျက်လုံးပြူးကျစ်ကျဲတွေနဲ့အခန်းတွင်းကိုလိုက်လံကြည့်ရှုနေတဲ့အဲ့ဒီလိုကြည့်ရင်လည်းဘေးမှာအိမ်မောချနေတဲ့ခင်မုန်းတဲ့ကိုစူးစိုက်ကြည့်ကသူမအိတ်တဲ့ခေါင်းကိုနှမ်းယူလိုက်ပြီးတော့ခင်မုန်းတဲ့ရဲ့မျက်နှာထက်ကိုဖိချလိုက်ပါတော့တယ်။မောင်မျိုးချင်ဟာမုန်းချက်တဲ့ခံစားမှုနဲ့လူလူရုံးကန်လို့နေရှာတယ်ဒါပေမဲ့လေမချစ်ပုံရဲ့အားကတန်မာနေရင်မောင်မျိုးချိုင်ခမရလေးရုံးရင်ကန်ရင်မှအားလို့အတန်ကုန်အော်ဟင်းလိုက်တော့ရင်အဲ့ဒီလိုအော်ဟင်းရင်ကတိမောင်ကနေအလန့်တကြားနိုးလာခဲ့ရတယ်။မှန်ပါတယ်။သူ့ရဲ့အိမ်မက်သာဖြစ်လို့နေခဲ့တယ်။ကြောက်စိတ်တွေပြေးသွားတဲ့အခါမှာနဘေးမှာဇနီးတွေမရှိတာကိုသိရတော့မောင်မျိုးချိုင်ကတိမောင်ကဆင်းကမိမရေမိမမိမရေအဲ့လိုလိုက်လံရှာဖွေပါတော့တယ်။အိမ်ရောက်တဲ့အိမ်ပေါ်တဲ့နေရာလွတ်မကျဲရှာဖွေပြီးတဲ့အထိမချစ်ပိုမတွေ့ရပါဘူး။နောက်ဆုံးအိမ်ပြင်ဘက်ကိုမောင်မျိုးချိုင်ရင်းနှံစီမိခွက်ကိုခြင်ကထွက်လာခဲ့ပါတော့တယ်။အိမ်ဝေးအတွင်လိုက်လံရှာဖွေရင်းမှအိမ်ရဲ့အနောက်မြောက်တောင်အရင်မှသူ့ကိုကြောပေးကရှင်နေတဲ့မချစ်ပိုတွေ့မြင်သွားခဲ့တဲ့အခါမှာမိမဒီမှာဘာလုပ်နေတာလဲ။ဟာငါနှစ်ကိုတက်မယ်။ငါနှစ်ကိုတက်မယ်။အမလီကဲကြပါအောင်ဗျ။ကဲကြပါအောင်။မချစ်ပိုဟာမျက်တောင်နေနေချင်းနဲ့မောင်မျိုးချိုင်ကိုကြည့်ပြီးတော့ဆွေကနေသူ့ရဲ့လက်နဲ့မောင်မျိုးချိုင်ရဲ့လက်ဘင်းကိုဆွဲညစ်ပါတော့တယ်။မချစ်ပိုရဲ့မျက်နှာကြီးဟာခက်တံလုံးမကခက်တံနေပြီးတော့အတန်ကြီးရလေ။ယောက်ျားရင်မာတုံးရဲ့အတန်လိုပြောင်းလဲနေပါတယ်။ဒီလောက်နဲ့မကသေးပါဘူး။မချစ်ပိုဟာယောက်ျားဖြစ်သူမောင်မျိုးချိုင်ကိုလက်တစ်ဖက်ထဲနဲ့လက်ဘင်းကိုဆွဲညစ်ထားခဲ့ပြီးတော့လက်ဘင်းညစ်ခံရတဲ့မောင်မျိုးချိုင်မှာမြေနဲ့တပေလောက်ကွာရောက်နေခဲ့တယ်။မောင်မျိုးချိုင်ရဲ့အော်ဟစ်တန်ကြောင့်အနီးနားမှာရှိတဲ့အိမ်တွေကရွာသားတွေလည်းရောက်လာခဲ့ကြတယ်။ဟာဆွေးကြပါဟတေကုံတော့မေအမလီကြောက်စရာကြီးပါလား။တမီချစ်ဖို့စိတ်ထင်းတမီစိတ်ကိုထင်းဒေါ်နေနေရွာသားတွေမချစ်ဖို့ဆွဲထင်းချပြီမေမချစ်ဖို့ကတွန်းထုံလိုက်ပြီးတော့အကုန်လုံးလဲကြကုန်တယ်။လဲကြနေတဲ့နေရာမှာဒေါ်နေတယောက်ကုန်းကျုံထားလိုက်ပြီးသူ့ရဲ့အိမ်စီကိုပြေးထွက်သွားပါတော့တယ်။ဒေါ်နေဟာ
မိမိအိမ်ရဲ့ဖျားဆင်မှရှိတဲ့ပရိတ်ရေဘူးကိုယူပြီးတော့မချစ်ဘူရှိရာကိုအပြေးပြန်လာပါတော့တယ်။အဲဒီနောက်မချစ်ဘူထံကိုပရိတ်ရေတွေပတ်ပြန်လိုက်တဲ့အခါမှာဟေးထူကြပါဦးသမီးချစ်ဘူမောင်မျိုးကြိုင်မောင်မျိုးကြိုင်တယောက်မချစ်ဘူရဲ့လက်ကနေလွတ်မြောက်သွားသလိုမချစ်ဘူကလည်းရေပြင်ပေါ်လဲကျနေပါတယ်။ဒေါ်နင်းနဲ့ရွှေသားတွေကမချစ်ဘူတို့လက်မယားကိုဒေါ်နင်းတို့အိမ်ရှိရာကိုတိတ်ဆောင်သွားကြပါတယ်။နောက်တနေ့မနက်မှာမောင်ရင်ကမိမဖြစ်သူပြောသမျှအရင်မှမလုပ်တာအခုလိုတွေဖြစ်ရတာမောင်ရင်ချောင်းကွဲ့မနီးရမင်းရလေစိတ်ကိုထိန်းစမ်းပါမောင်မျိုးချိုင်ကိုဒေါ်နီးကပြောဆိုနေပါတယ်ဒီခါဒေါ်နီးယောက်ျားကဒေါ်နီးကိုတားယူရပြန်တယ်မဟုတ်လို့လားဟိုမှာကြည့်လေကျုပ်တူမလေးလိုချီရတဲ့ချစ်ပေါ်လေဘယ်လိုဘဝကိုရောက်နေသလဲဆိုတာဒေါ်နီးပြောလေးပြောတိုင်ပါကျိုးချီထားတာကိုရုံးကန်နေတဲ့မချစ်ပေါ်ကိုကြည့်နေမိတယ်မချစ်ပေါ်ဟာအသေးစိတ်တွေခင်းမဲလို့နေပါတယ်သူရဲ့အနာကိုဒါသူမှန်သမျှကိုလည်းဒေါသတကြီးပြုမှုဆက်ဆံတက်သေးရဲ့ဒါကြောင့်မချစ်ပေါ်တိုင်မာကျိုးချီထားကြတယ်ကျုပ်လည်းတရေချောက်တဲ့အိမ်မှာမနေချင်ပါဘူးအရှိရဲ့ကျုပ်တို့မှလည်းအဲ့ဒီအိမ်ကလွှဲလို့နေစရာမရှိဘူးလေဗျာခုမှညားခါစားဆိုတော့ငွေပူငွေရှင်ကဘယ်ရှိမှာတော့မြဟုတ်တာပဲမောင်မျိုးချိုင်လည်းဘယ်ဖြစ်ချင်မှမလဲမိမရအခုချိန်မှာအပြစ်ပြောနေကြဖို့ထက်ချစ်ပေါ်လေးကိုပြန်ကောင်းလာကုသပေးဖို့ပဲလိုတာမှလားအိမ်မှာကျုံလေးချစ်ပိုလေးတို့စိတ်မကောင်းလို့လို့ပါတော့ကဲပါကွာချစ်ပိုဒီလိုပြစ်ထားလို့တော့မသင့်တော်ဘူးတို့ရီဆရာသမားလေးရှောက်ပွေးကုသပေးချတာပေါ့ဒီလိုနဲ့ရွာနီးချုံဆက်ရှိဆရာသမားတွေကိုပင့်ခေါ်ကမချစ်ပိုကုသပေးချတယ်အဲ့ဒီဆရာတွေရဲ့အစွမ်းအားပဲတည်သလားမချစ်ပိုရဲ့ဖြစ်စဉ်အားပဲအာကြည့်သလားမပြောတတ်တော့ပါပင့်သမျှဆရာသမားတိုင်းလိုလိုလက်လွတ်ပြေးချရပါတယ်ပြီးရင်အဖေကိုတောက်ရည်လေးတစ်ခွက်ခတ်ပေးပါအောင်ကွယ်ဟုတ်ကဲ့ပါဖွာနန်းချိုင်လေးကိုပြောလိုက်တဲ့အခါမှာဖွားမယ်စိန်ထိုင်တဲ့နေရာကိုနန်းချိုင်လေးဟာရေခွက်လေးကင်ပြီးတော့ရောက်လာခဲ့ရှာတယ်။ဘလို့လဲမြေဖားရုံစီမှာနေရတာစိတ်ချမ်းသာရဲ့လား။နန်းချိုင်စိတ်ချမ်းသာရုံနဲ့မကဘူး။နေရတာပျော်ပါရဲ့ဖွားရဲ့။ပြီးတော့မေမေဝင်းကိုလည်းနန်းချိုင်ချစ်ပါရဲ့။အေးကွယ်။ကြီးတို့အဆင်ပြေကြရင်ဖြစ်ဖွားလေးကျေနပ်ပါရဲ့။နန်းချိုင်ဟာဖွားမယ်စိန်ရဲ့သမီးဖြစ်သူဒေါ်ဝင်းကိုမေမေဝင်းလို့ခေါ်ပါရဲ့။အဲ့ဒီအခေါ်ကိုဒေါ်ဝင်းကသဘောကျပါရဲ့။ဖွားရှိလာပြုကျုပ်တို့ဝင်လာခဲ့ပြီနော်ချန်ပီယံအတန်ကိုဖားဖေစိန်တို့ချားလိုက်ရတယ်မကြခင်မှာမောင်တူးနဲ့ဒူးစိန်အမျိုးသားတအုပ်တို့ရောက်ရှိလာခဲ့တယ်ကုပစ်ခင်ကိုရောက်တဲ့အခါမှာမောင်တူးကဖွာဒီမှာဧည့်သည်ပါလာရင်နောင်ကြည့်မင်းထိုင်လေဗျာဒါနောင်ကြီးတွေ့ခြင်းနဲ့ဖားဖေစိန်ပဲပြုတ်ဟုတ်ကဲ့အေးကွယ်ထိုင်ကြပါထိုင်ကြပါဖွာရင်ဟောရီနောင်ကြီးနဲ့ကျုပ်ကရွာထိပ်မှာစုံလာခဲ့တာသူကလည်းဖားဖေစိန်အိမ်ကိုညွှန်ပေးပါဆိုတော့ကျုပ်ကအိမ်ထိလိုက်ပို့လိုက်တာပဲပြုတ်အေးကွယ်ဒီကမောင်ရင်ကဘသူများတော့ဖွားစီကိုလာတာဆိုတော့ပြုတ်ပြစမအောင်ကွယ်ဖွားမေစိန်ဟာလူစိန်အမျိုးသားကိုမင်းမြဲတဲ့အခါမှာလူစိန်အမျိုးသားဟာသူ့ဆောင်းလာခဲ့တဲ့ဝါခမောက်ကိုချုပ်ပြီးတော့သူ့ရဲ့ဘေးကိုချလိုက်တယ်အဲဒီနောက်ဖွားမေစိန်ကိုကြည့်ပြီးကျုပ်နာမည်ကမျိုးချိုင်လို့ခေါ်ပါရခမရဒါရာတော့ပေပင်ကုန်းရွာပါပေပင်ကုန်းဆိုတာကိုပေပင်ကုန်းမျက်နှာရွာလားကွယ်ဟုတ်ပါရဲ့ဗျအဲ့ရွာပါပဲ။အိုးဝေးတဲ့ခီးပါလားမောင်ရင်ရဲ့။ဘာကြောင့်မျှရှိလို့ဖွားစီကိုလာရတော့ဆက်ပြီးတော့ပြောဆက်မအောင်ကွယ်။ဟုတ်ကဲ့ဒီကိုလာရတာကျွန်တော်ဇနီးချောက်ပါ။ပြောရရင်တော့ဖွားရဲ့ကျုပ်တို့ကညခါစားဇနီးမောင်နဲ့မှမိဘတွေသဘောမတူလို့ထွက်ပြေးလာကြရာနေပေပင်ကုန်းရွာကိုရောက်လာခဲ့ကြတာပါ။အဲ့ကနေတငယ်ချင်းအကူညီနဲ့လူမနေတဲ့အင်းမော်လေး။အရင်ကနေတငယ်ချင်းအကူညီနဲ့လူမနေတဲ့အင်းမော်လေးပြောရရင်တော့လူမနီရဲတဲ့အင်ကြီးပေါ့ဗျာအဲ့ဒီလိုအင်ကြီးမှာကျုပ်တို့လင်မယားနေရင်နဲ့အခုဆိုရင်ကျုပ်ဇနီးတယောက်ကုမရနေအောင်တွတ်တွက်ခါဖြစ်နေရပါတယ်ဖွားရဲ့မောင်မျိုးချိုင်ဟာပြောရင်းနဲ့မျက်ရည်ချရှာရင်သူ့ရဲ့မျက်ရည်တွေကိုလက်နဲ့တုပ်ဖယ်လို့နေခဲ့ပါတယ်နားထောင်နေတဲ့မောင်တူးနဲ့ဖွားမေစိန်တို့မြေးဖွားဟာမောင်မျိုးချိုင်တို့ရဲ့အဖြစ်ပြက်ဆိုးတွေစိတ်မကောင်းဖြစ်နေချရှာတယ်မောင်မျိုးချိုင်ဟာဆက်ပြီးတော့ကျုံလေကျုပ်ဇနီးကိုကုသပေးဖို့အတွက်ဆရာမျိုးစုံပင့်ခေါ်ခဲ့တာပါ။ထိုင်မဲ့ဘာမှမထူးခြားခဲ့ပါဘူးဗျာ။ကုသစည်းရည်လေးရောင်းအလုံးလေးရှာလုံးလိုက်။ဆရာရှာလိုက်နဲ့အခုဆိုရင်နှစ်လလောက်ထိကြာနေခဲ့ပါပြီ။နောက်ဆုံးသွားရင်လာရင်ကနေဖွားကြောင့်ကြာတီရတော့ကျုပ်ချက်ချင်းဒီလိုလာခဲ့ရတာပါဗျာ။မောင်ရင်တို့ဖြစ်ကလည်းစိတ်မကောင်းစရာပါလား။ကဲပါလေ။ဖွားမောင်ရင်တို့ဘာလို့ပြေးရမလဲ။ဘလို့ကူညီပေးရမလဲဆိုတာသာပြောကွယ်။ဖွားမေစိန်ကမေးတဲ့အခါမောင်မျိုးချိန်ကဝမ်းသာအားရနဲ့
จูจ้ามีอะแม่แม่บ่เปียมาเมียรู้มองยิงเยอ๋อดีลูกบ่เปียคว้าเมยเซ็งซื่อราดูรีอปออเมยสิกก้องสีนาก้องท่าเรตูซื่อราบ่าอืมสิกก้องสีนาก้องซื่อราดูไรมาชื่อบ่าเรกเว่ยละตุ่ยอะตงมะชะตะจะลูกบ่าเก้บ่ามองยิงกฤษาอูตาเปียวบ่าพ้อกะเปียวซื่อเนาะจุบเปียวบีเปียจุบลีพ้อโอเปียบิงกงยัวปิ่นขอเฉินโลบ่าถ้ามาตาจุบสนีโยกาพ้อเบกะกุตะเป้ไนมาหมูล่ะအေးမော်လေလူနာရှိအောင်ဖွာလိုက်ခဲ့ရမှာပေါ့ကျုပ်ကျေးဇူးတင်လိုက်တာဗျာဖွာကျေးဇူးကျုပ်မမေ့ပါဘူးမောင်မျိုးချန်ဟာဝမ်းသာအားရနဲ့ဖွာမေစင်ကိုရှစ်ခိုးကြတော့ပါတယ်ကဲလေမောင်ရည်လက်ခီးပြင်မဲ့လာတာဆိုတော့ရေမိုးချိုးထမင်းစားအောင်ပေါ့မောင်တို့ရင်ဒီမောင်ရည်ကိုကူညီပေးလိုက်ပါထမင်းစားဖို့အတွက်တော့မြီးမာလေးနဲ့မိဝင်းတို့ကပြင်ဆင်ထားပေးကြခွေဟုတ်ကဲ့ပါဖွာဒီလိုနဲ့ခီးဝေးကလာခဲ့ရတဲ့မောင်မျိုးချိုင်တွေဖွားမေစင်ဟာပြင်ဆင်ပေးခိုင်းမာတော့တယ်ရေချိုးဖို့အတွက်မောင်တူဟာခေါ်ဆောင်သွားပြီးထမင်းဟင်းတွေကိုတော့မိဖို့ရင်းမှာဒေါ်ဝင်းတို့ဟာပြင်ဆင်ပေးနေကြပါတယ်ဒီလိုနဲ့နောက်တစ်ရက်မှာမောင်တူမောင်အုံးနဲ့ဖွားမေစင်တို့ဟာမောင်မျိုးချိုင်နဲ့အတူပေပင်ကုန်းရွာကိုလိုက်ပါလာခဲ့ကြတယ်မောင်မျိုးချိုင်ဟာလဲကြုံတွေခြေချင်းခီးတွေနဲ့ရောက်လာခဲ့သူဖြစ်တာမို့လို့မောင်တူတို့ကလည်းမိမိတို့လှဲနဲ့နွားတွေကိုသာယူဆောင်လာခဲ့ကြတယ်ပေပင်ကုန်းရွာကိုရောက်ဖို့အတွက်လဲနဲ့နှညအိတ်ခီးမောင်းနေခဲ့ရတယ်။ပေပင်ကုန်းရွာကိုရောက်တဲ့အခါဒေါ်နီးရဲ့အိမ်စီကိုရောက်လာခဲ့ကြတယ်။ဒေါ်နီးဟာမောင်မျိုးချိုင်အလုံးလုံးတဲ့အခါဆီယာရှာရဲ့အခါရီမှာမချစ်ပုံလေးကိုဂယူးဆိုင်ပေးရှာပါတယ်။ဒေါ်နီးနဲ့သူ့ရဲ့ယောက်ျားဖြစ်သူတို့ဟာမောင်မျိုးချိုင်နဲ့မချစ်ပုံတို့ကိုစာနာတနာချပါတယ်။ဒါကြောင့်အဆဆအယယာကူညီပေးချပါတယ်။အရှိရေဒီမှာကျုပ်ဧည့်သည်တွေခေါ်လာခဲ့ပြီဗျ။လာပြီမောင်မျိုးချိုင်ရေလာပြီလာပြီဒေါ်နီးနဲ့ဒေါ်နီးယောက်ျားတို့ဟာအိမ်တွင်းကထွက်လာပြီးဖွားမေစိန်တို့ကိုကြိုဆိုချပါတယ်ငါတို့တို့အိမ်ထဲသွားနှားလိုက်ကွာဦးကြီးလှဲချွတ်ပြီးတော့နှွားရီအစာကျွေးရေးတိုက်ထားလိုက်မယ်သွားကြည့်ချဝင်းနားချပါကွာဒေါ်နီးယောက်ျားဟာနှွားရီကိုအစာကျွေးရေးတိုက်နေပါတယ်ဖွားမေစိန်တို့ကိုဒေါ်နီးကအိမ်တွင်းကိုခေါ်ဆောင်လာပြီးတော့ရင်းနှွေးချက်နဲ့မုတ်ပေးသည့်ရေစာရီချခင်းပေးပါတယ်အရှိကျုံမေးမအခြေအနေရောဘလို့ရှိလဲဗျမောင်မျိုးဆိုင်ရဲ့အမေကိုဒေါ်နီးကချစ်ပိုလီကအစားတေချာမစားဘူးကွယ်အရေးဖြစ်ချော့ချော့ကြွေးယူရတယ်။သူမထင်မထင်သလိုဒေါ်သားတွေကြီးပြီးတော့အော်ဟစ်သေးတယ်မောင်မျိုးဆိုင်ရဲ့။ကျုပ်လည်းအရေးတို့ကျေးဇူးကိုမမေ့ပါဘူးအရေးရဲ့။အဲ့ဟာတွေမပြောပါနဲ့။အရေးတို့လင်မယားမှာသားသမီးမရှိတော့မောင်ရင်တို့ကအရေးတို့သားသမီးလိုဖြစ်နေပါပြီကွယ်။ဒေါ်နီးရဲ့စကားကြောင့်မောင်မျိုးဆိုင်ကောင်းတငိမ့်ကြီးဖြစ်နေပါတယ်။ဖွာကလေးမလေးကိုကြည့်လို့ရမလား။အခုသူ့ကိုပေးမထထချတာလေအပေါ်တက်ကအခဲမှာပါရှင့်ဆဆဖြစ်တုန်းကတော့တိုင်မှာပဲကြိုးချီထားရတာပါနောက်တော့သူ့အတွက်လည်းအဆင်ပြေအောင်အခဲထဲမှာပဲထားပြီးအပြင်ကနေတော့ခက်ထားလိုက်တော့တာပါဒါဆိုဘွားအရင်ကြည့်ကျင်နေကွယ်ဟိုဘွားတို့လည်းခီးပန်းလာတာထမင်းစားရေချိုးနေနေနေအရင်ဆုံးလှုပ်ရှားရှိတာဝယ်ဘွားလှုပ်ချင်နေမောင်မျိုးချိန်စကားမဆုံးမီဘွားမေစင်ကတားဆီးလိုက်တယ်ဒီလိုနဲ့တော်နေဥဆောင်ပြီးအပေါ်ထဲမှာရှိတဲ့အခန်းစီကိုဖွားမေစိန်တို့ကိုခေါ်ဆောင်လာခဲ့အခန်းတော့ကိုဖြုတ်ကတကားဖွင့်လိုက်ချိန်မှာအခန်းတွင်ဖြာချမ်းထစ်မှလှဲအိတ်နေတဲ့မချစ်ပုံကိုတွေ့လိုက်တယ်။မချစ်ပုံဟာထမင်းကိုကောင်းကောင်းမစားလို့အာအီတွေချိနေလို့နေရှာတယ်။သူ့ရဲ့မျက်လုံးအစုံအားလည်းကြောက်အံ့အံ့ဖြစ်လို့နေပါတယ်။ဖွားမေစိန်ဟာအခန်းတွင်စီကိုဝေးဝိုက်ကြည့်ပြီးလေတော့"ကဲအောက်ပြန်ဆင်းကြမယ်။"ဖွားမေစိန်စကားအတိုင်းမချစ်ပုံတော့ပြန်ခက်ကအောက်ထက်ကိုဆင်းလာခဲ့ကြတယ်။အောက်ထက်စပွဲမှာရောက်ချိန်မှာတော့ချစ်ပိုလီဘေးမှာနာနာဘဝတွေရှိနေတယ်မောင်ရင်။ဗျာ။ဟင်။ဟုတ်တယ်။အခုနာနာဘဝတွေကမောင်ရင်တို့နေခဲ့တဲ့အိမ်ကြီးကပါလာတာလို့ဖွားတင်တယ်။အဲ့တော့အဲ့ဒီအိမ်ကိုဘွားတို့မြေလန်ဖြိုချဖို့တော့လိုလိမ့်မယ်။အိမ်မှာတိုက်ထားတဲ့အတက်တွေကမောင်ရင်ဇနီးကိုလာထိနေတာ။အချိန်ကမရှိဘူးကွယ်။မြေတန့်ကိုလှမ်းပြီးအမှထားထားတဲ့အရာတွေကိုဖယ်ရှားပေးနိုင်မှာမောင်ရင်စနီးတက်တာရရလိမ့်မယ်မဟုတ်ရင်တော့ဖြစ်ဘွာလေကဲမရပြီဘူးဒါဆိုကျုပ်တို့အိမ်ပိုင်ရှင်ကိုသွားခွင့်တောင်းမယ်ဗျာအရှင်တို့လေမရလဲလိုက်ခင်မယ်မောင်မျိုးချိုင်ဘွာမေစိန်တို့ကဒေါ်နီးရဲ့အိမ်မှာသာနေခဲ့ကြပါတယ်မောင်မျိုးချိုင်နဲ့ဒေါ်နီးတို့လေမရကတော့အိမ်အိုပိုင်ရှင်တတိဦးလေးသွေစီကိုသွားကြတယ်မောင်တို့ဆန်တိုးလောက်တည်ချက်လိုက်မောင်ဦးကရွာရဲသွားအမဲသားရဲရဝက်သားရဲရရှာဝေခဲ့တင်းတိုးစားချက်နော်ဟုတ်ကဲ့ပါတုတ်တုတ်ဖြစ်အောင်လုပ်ပေးပါမယ်ဒီလိုနဲ့မောင်တူဟာဒေါ်နီးတို့အိမ်မှာ
ထမင်းကိုတင်နေခဲ့တယ်။မောင်အောင်ကတော့ရွာထဲမှာမိကမြန်ကဟင်းသွားဝင်ရတယ်။မောင်အောင်ပြန်ရောက်လာခြင်းနဲ့အတူမောင်မျိုးချိုင်တို့လည်းပြန်ရောက်လာခဲ့ကြတယ်။ဒီအခါဟွားရီအိမ်ပိုင်ရှင်ကသူ့ဝင်ကနာနာပေါင်ဝါတွေမရှိဘူးဆိုရင်စိတ်တလို့လှုပ်တယ်ဗျာ။ကျုပ်တို့လည်းကူပေးအောင်မဲတဲ့။ဒါဆိုအခုပဲစကြတာပေါ့။မောင်ရင်တို့ကအိမ်ဖြိုပြီးမြေကိုလှမ်းမှာ။တိုင်ရင်လည်းတွေ့တဲ့အင်းချက်ပါညာဟောစီလာပေးကြ။ဟုတ်ကဲ့ဖွာ။မောင်မျိုးချိုင်တို့ဟာရွာသားတွေကိုခေါ်ယူကစတင်ကြပါတော့တယ်။မောင်အုံးနဲ့မောင်တူတို့ထမင်းကြက်လာချိန်မှာအပေါ်ရဲ့ခဲကိုသွားကြတာပေါ့။အီအိုထမင်းအိုးတွေမယူလာကြရင်အခန်းတကားကိုဒေါ်နီးကဖွင့်ပေးပါတယ်။အင်းနဲ့ထမင်းတွေကိုစကောတွေကိုတုံချလိုက်တော့ဖိုက်ရက်တွေခင်းကျင်းထားတဲ့စကောတွေကိုထမင်းတွေဟင်းတွေကိုလောင်းချလိုက်တယ်။စကောတွေမှာပြင်းမောက်နေတဲ့ထမင်းနဲ့ဟင်းတွေရဲ့အနံ့ဟာအခန်းအတွင်းကိုပြန့်နှံ့လာတယ်။ဒီအခါလဲအိတ်နေတဲ့မချစ်ပေါ်နိုးလာခဲ့တော့တယ်။နိုးလာလာချင်းအခန်းလေးကိုလိုက်ကြည့်တယ်။အခန်းတောက်မှာထားရှိတဲ့ထမင်းစကောကိုတွေ့မြင်သွားချိန်မှာလူလေးထကအဲ့ဒီနေရာကိုပြေးသွားတော့တယ်။အဲ့ဒီနောက်လက်နက်ဖက်နဲ့ထမင်းနဲ့ဟင်းတွေကိုအသေးအတန်စားပါတော့တယ်။ပလုတ်ပလောင်နဲ့စားရင်ထမင်းတွေဟင်းရည်တွေကမချစ်ပေါ်မျက်နှာမှာပေးချင်လို့နေခဲ့ပါတယ်။စားချင်တာစားပြီးရင်တော့နေရာကိုပြန်ချခွေအိမ်မှာထားတဲ့အတက်တွေကိုလည်းဟွာတို့ကဖယ်ရှားပြစ်နေပြီ။ဒီတော့ဒီအိမ်သားတွေကိုလည်းဆက်ပြီးတော့ဒုက္ခမပေးချပါနဲ့တော့။ဟွားမေစိန်အတန်းကြောင့်မချစ်ပုံမှာစားတော့နေရမှာမျက်လုံးပြူးပြူးကြီးနေလှမ်းကြည့်တယ်။ခဏကြာတော့ကောင်းတဆက်ဆက်နှိပ်ပြရှာတယ်။စားလို့တောင်းလို့ကုန်းတဲ့အခါမှာဟွားမေစိန်ဟာမချစ်ပုံရဲ့ကောင်းကိုလှမ်းကင်လိုက်ပြီး"ကဲချစ်ပုံသမီး၊သမီးမှရှိနေတဲ့အတက်ဆူးတွေကိုဖွာဖယ်ရှာပေးနေတယ်။အကောင်းတဲ့အရာတွေပျောက်ကင်းပါစေကွယ်"ဒီလိုပြောလိုက်ချိန်မှာမချစ်ပုံဟာနေရာမှာလဲကျသွားပါတယ်။သူအားနေနေတယ်။ဒါကြောင့်အားရှိတာလေးတွေအဓိကထားကြွေးပြီးတော့ဟုတ်ကဲ့ပါဖွာ။ကျုပ်ချစ်ပိုလေးကိုဂရုစိုက်ပေးပါမယ်။အဲ့ဒီလိုတနေ့ကုန်လုံးအိမ်ဖြိုမြေလံပြီးကြတဲ့အခါမှာဖွာကျုပ်တို့ရလာတာတွေကြည့်ပါဦး။မောင်မျိုးချင်ရဲ့လက်ထဲမှာပါလာခဲ့တဲ့အရာတွေကိုဖွာမယ်စိန်ကြည့်လိုက်မိတယ်။ပြီးတဲ့အခါမှာမှန်နေတာကိုအိမ်မြေကြီးထဲမှာအင်းချက်တွေထည့်ပြီးတရေနေတိုက်ထားတာပဲ။ပုံတွေကတိုက်တယ်လို့ခေါ်တယ်။လူမသေးတဲ့၍ဒီအစီအရမပြတ်ဘူးပေါ့အခုတော့အင်းချက်တွေကိုရခဲ့ပြီဆိုတော့ဖွားကိုပေးွယ်အဲ့ဒီလိုဖွားမေစိန်ကအင်းချက်တွေကိုလှမ်းယူပြီးတဲ့နောက်မီးရှို့ဖျက်ဆီးလိုက်တယ်ပြဖြစ်သွားတဲ့အင်းချက်တွေကိုကြည့်နေကြရင်မောင်ရင်တို့တွေအားမပူပန်မနေစားနဲ့တော့အိမ်ပိုင်ရှင်ကိုလည်းဖုံးကြီးပစ်ပြီးပရက်ရည်ဖြန့်စွန့်ကပ်ပေးလို့တတိပေးလိုက်ပါဟုတ်ကဲ့ကျုပ်သွားပြောလိုက်ပါမယ်ဖွားအင်းချက်တွေကိုဖျက်ဆီးပြီးမြေတက်ပြီးတဲ့နောက်မချစ်ပေါ်ဟာတိတိတတာတက်တာလာခဲ့တယ်။မူလာအတိုင်းစိတ်တွေပြန်လဲကောင်းမွန်လာခဲ့ပြီးအားရှိအောင်သာစားတော့နေခဲ့ရတယ်။အိမ်ပိုင်ရှင်ဦးလေးတွင်ရလဲဖွားမေစိန်ကိုလာရောက်ကြတော့ပါတယ်။ဒီလိုနဲ့ဖွားမေစိန်တို့ဟာပေပင်ကုန်းရွာမှာ၄-၅ရက်လောက်နေထိုင်ခဲ့ကြတယ်။အရင်ရက်တွေကုန်ဆုံးလေးမှတောင်ထုံးရွာလေးစီကိုပြန်လာခဲ့ကြတော့တယ်။မောင်မျိုးချိုင်နဲ့မချစ်ပေါ်တို့တော့ဒေါ်နေတို့လင်မယားမှတားသမီးတွေဖြစ်ခေါ်ယူမွေးစားထားကြရာဦးလေးတွင်ရဲ့အိမ်မှာမချစ်ပေါ်တို့မနေပြချတော့ပါဘူး။ဟုတ်ကဲ့ပါ။အခုနားဆင်ကြရတဲ့ဇလန်လေးကတော့ဖွားမေစိန်နဲ့ပုံနကားတိုက်တော့အင်ကိုကြီးဆိုတဲ့ဇလန်လေးရဲ့အဆဆုံးပဲဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်ရှင်။